Hello အားလုံးပဲမင်္ဂလာပါဗျာကျွန်တော်ခုဆက်ပြီးဆွေးနွေးပေးမယ့်သင်ခန်းစာတော့ဒီ Photoshop ထဲမှာဒီ rainy ပေါ့နော်မိုးရွာတဲ့ effect ထဲတဲ့သင်ခန်းစာလေးဆက်ဆွေးနွေးပေးမှာပါနော်အဲ့တော့ကျွန်တော်ကဒီထုတ်စံတိုင်း Photoshop CC 2019ဖွင့်မယ် Start Media နေပြီး Photoshop CC 2019ဟုတ်ပြီပြီးရင် file ကနေပြီးတော့ open ကိုသွားမယ်နော်အဲ့ဒီကနေပြီးတော့ကျွန်တော်ဒီ rainy effect လုပ်မှာပေါ့နော်အဲ့မှာကျွန်တော်ဘယ်ဟာလေးရွေးမလဲဆိုတော့ဒီဟာလေးရွေးမယ်ဒီ T လေးဆောင်ပြီးထိုင်နေပုံနော်ဒီပုံထဲမှာတော့ဒီမိုးကြတာမပါပါဘူးဒီပုံလေးရွေးရမယ်နော် resolution ကတော့ကောင်းပါတယ်အဲ့တော့ထုတ်စံတိုင်းကျွန်တော်ကဒီ layer လေးကိုကျွန်တော် duplicate လုပ်မယ် control J နဲ့ဟုတ်ပြီနော် control J နဲ့ bracket ထား duplicate လုပ်လိုက်မယ် layer 1ဟုတ်ပြီ layer 1ပြင်ကျွန်တော်ကဘာထပ်လုပ်မလဲဆိုတော့နောက်ထပ် layer တစ်ခုထပ်ထည့်မယ်အဲ့ဒီ layer မှာကျွန်တော်ကဘာလုပ်မလဲဆိုတော့ဒီမိုးရွာတဲ့ effect ကိုထည့်မှာပေါ့နော်မိုးမှုန်တွေကိုထည့်ချင်တာအဲ့တော့ဘာလုပ်မလဲဆိုတော့ကျွန်တော် new layer ခေါ်လိုက်မယ်ဒီမှာဒီ layer ကနေပြီးတော့ new layer သွားရင်လည်းရတယ်နော် layer ကနေ new layer သွားရင်လည်းရတယ်ဒါပေမဲ့ကျွန်တော်ကဒီ shortcut ဒီနေရာလေးပဲနှိမ့်လိုက်မယ်နော် new layer ခေါ်လိုက်မယ်ဒီ layer ဘာလုပ်မှာလဲဆိုတော့ကျွန်တော်ကနာမည်ပေးနိုင်မယ် iron rain မိုးရမယ် layer နော်ပြီးရင်ကျွန်တော်ကအဲ့မိုးရမယ် layer ကိုဘာလုပ်မလဲဆိုတော့အရောင်ပြ fade လုပ်လိုက်မယ်နော် fade လုပ်တဲ့နေရာတော့အများကြီးရှိတယ်ကျွန်တော်ကဘာလုပ်မလဲဆိုတော့ image တွေကနေပြီးတော့ edit တွေကနေ sorry edit တွေကနေပြီး fade ကိုသွားမယ်နော်ဒီ layer ကိုတစ်ချက်နှိမ့်မယ်နော် layer ကိုဆက်လက်ပေးမယ် edit တွေကနေပြီးတော့ fade ကိုသွားမယ်ဟုတ်ပြီအဲ့တော့ကျွန်တော်အဲ့မှာအရောင်အမဲဖြည့်လိုက်မယ် okay အဲ့ဆိုတော့ဒီ layer မှာအမဲဖြစ်သွားပြီနော်အဲ့တော့ကျွန်တော်ကအဲ့အမဲမှာဘာထည့်မလဲဆိုတော့ noise ထည့်မယ် noise စာဒီသင်ခန်းစာကိုလုပ်မယ်ဆိုရင်ကျွန်တော်ရှေ့မှာတစ်ခါရှင်းပြပြီးရရှိတယ်ဒီ snow effect သင်ခန်းစာအဲ့ snow effect သင်ခန်းစာနဲ့ဒီဟိုနဲ့ rainy effect နဲ့အတူတူပါပဲရမ်းမကွာအောင်အဲ့တော့ကျွန်တော်ဒီမှာ noise ထည့်မယ်နော် noise ဆိုတော့ဒီအဖြူနဲ့အမဲနဲ့ဆက်ချာအမှုန်တွေပေါ့အဲ့ဒါ noise ဆိုသုံးတာပေါ့ filter ကနေပြီးတော့ noise နေပြီးတော့ add noise နော်ထည့်မယ် noise ဆိုကျွန်တော်ဘယ်လောက်ထိထည့်မလဲဆိုတော့ဒီ Gaussian ထည့်မယ်မနော် monochromic ထည့်ရမယ်နော်ပြီးရင်50ကြာမရရဗျာ30လောက်ထားကြည့်မယ်30လည်းနည်းနည်းများသေးအစိတ်လောက်ထားကြည့်မယ်ဟုတ်ရတယ်ဟုတ်အစိတ်လောက်ဆိုအဆင်ပြေရနော်ဒါ noise ထည့်လိုက်ရအဲဆိုရင်ဒီမှာအမှုန်တွေဖြစ်သွားတယ်ဒါပေမဲ့ဒီအမှုန်တွေအရန်ကိုဘယ်လိုပြောမလဲစိတ်လုံးဝကြည့်ရနော်အရန်စိတ်လုံးဝကြည့်တော့ဘာလို့မလဲဆိုတော့ကျွန်တော်ကဒီ layer အောင်ဘာလို့မလဲဆိုတော့ဒီအမှုန်တွေကိုကြည့်ထွက်တော့ transform လုပ်လိုက်မယ်အဲ့တော့ layer ဒီ layer ကိုပဲ select ပေးထားမယ်ပြီးရင် edit ကနေပြီးတော့ transform နဲ့ကျွန်တော်ပြန်သွားမယ် scale ကိုသွားမယ်ဟုတ်ပြီနော် transform နဲ့ scale ကိုသွားမယ်အဲ့ scale မှာကျွန်တော်ကဒါကိုဘယ်လောက်ထိချဲ့မလဲဆိုတော့ဒီဟာလေးဖြုတ်လိုက်မယ်နော်အဲ့ဒီဟာနဲ့လည်းမတူအောင်ဖြုတ်လိုက်မယ် layer ဟုတ်ပြီအမြင်ရောအနံရောအဲ့ဆိုဒီကိုပြထွက်သွားပြီအနံနဲ့ထပ်ချဲ့လိုက်မယ် layer ဟုတ်ပြီနော်အဲ့ဆိုရင်ဒီအဆက်ကြီးတွေအရင်ကြီးသွားအကြီးတွေဖြစ်သွားပြီနော်ကျွန်တော် transformer ဒီဟာကို zoom ချဲ့ပလိုက်တာပဲခုနအမှုံကြီးတယ်ပြီးရင်ဒါ comment လုပ်မယ် comment transform လုပ်မယ် enter key နှိပ်နေရတယ်နော် keyboard က enter ကိုနှိပ်လိုက်ရင်လည်းရပါတယ်အဲ့တော့ comment transform ပေးမယ်ဒီချက်မှတ်လေးကိုတစ်ချက်ရွေးလိုက်မယ်အဲ့ဆိုတော့ transform လုပ်မယ်နော်ဟုတ်ပြီအဲ့ဆိုရင်ကမိုးမှုန်နေရကတူတူလေးမဟုတ်တော့အကြီးကြီးဖြစ်သွားပြီနော်ပြီးရင်ကျွန်တော်ကဒီ layer ကိုဘာလုပ်မလဲဆိုတော့ဒီ screen ပြောင်းမယ် blending option မှာ screen ဆိုရင်သူကအကြီးပါးလေးဖြစ်သွားတာပေါ့ဟုတ်ပြီအဲ့ဆိုရင်ဘာဖြစ်သွားလဲဆိုတော့အမဲတွေပြောက်သွားတယ်အမဲတွေပြောက်သွားပြီးတော့ဒီမှာအဖြူမှုန်တွေဖြစ်သွားတယ်ဟုတ်ပြီဒါနဲ့ကျွန်တော်လိုချင်တဲ့နေရာမရောက်သေးဘူးပြီးရင်ဒီဟာဘာလို့မလဲဆိုကျွန်တော် smart object ပြောင်းမယ်ဟုတ်ပြီနော်ဒီ layer ကြီးကိုလေ smart object မှာပါလဲဆိုဒီထောက်မှာ right click ထောက်ပြီးသွားလဲရတယ်နော်ဒီကနေပြီးတော့ဒီနေရာသွားလဲရ layer click ထောက်ပြီးဒီထောင်လေးကနေသွားမယ်ပြီးရင် convert to smart object ပြောင်းပေးလိုက်မယ်
အဲ့ဆိုကျွန်တော်ဒါ smart object ပြောင်းတာမနော် object တွေဖြစ်သွားပြီပြီးရင်နောက်ထပ်ဘာလုပ်မလဲဆိုတော့ဒီမှာ blur ထည့်မယ် blur ဆိုတော့ကျွန်တော်ဝါတာပေါ့နော်ဝါတဲ့နေရာမှာပါဆို blur ထဲမှာ effect တွေအများကြီးရှိသေးတယ် filter တွေက blur အဲ့မှာကြည့်လိုက်ပါ blur တွေအများကြီးရှိတယ်ဝါသွားတဲ့ effect တွေပေါ့နော်အဲ့မှာကျွန်တော်ကဘာလို့သုံးလဲဆိုတော့ motion blur ရွှေ့ရှားနဲ့ blur ပေါ့နော်ဟုတ်ပြီ motion blur ကကျွန်တော်ကဘယ်လောက်ထားမလဲဆိုတော့ထားကြည့်လိုက်မယ်နဲနော်အင်ဂျင်ဆို50 degree angle ဆောင်းတယ်90 degree ဆိုတော့ထောင်သွားမှာပါတိတိထောင်တော့မိုးကများသောဖြင့်တော့တစောင်းရွာတာဟုတ်အဲ့တော့ကျွန်တော်က85လောက်ထားကြည့်လိုက်မယ်မိုးကနည်းနည်းဆောင်းပြီးရွာမှာကြည့်လိုက်မယ်အဆင်ပြေတော့ပြေနည်းလေးနည်းနည်းတိုင်ရဘာလို့မလဲဆိုတော့ပို့ပြီးဆောင်းမယ်65လောက်ထားကြည့်လိုက်မယ်ဟုတ်65ဆိုမိုးမှာဆောင်းသွားတယ်နော်ပြီးရင် distance ဆိုတော့ဘလာဖြစ်တဲ့ distance နော်55လောက်ထားကြည့်လိုက်မယ်65ပို့ပြီးမှုံသွားတယ်နော်85ဟုတ်ပြီဒါဆိုရင်တော့မိုးမုံလေးတည်တာသွားရင်เนาะပြီးရင် okay ပေးလိုက်မယ်ပြီးရင်ကျွန်တော်ကဒီမှာအလင်းမှောင်လေးနည်းနည်းပြန်ပြင်နေတယ်ဒီလေးရအောင်လေအလင်းမှောင်နည်းနည်းပြန်ပြင်တဲ့ခါကျကျွန်တော်ဒီလေးရအောင်ပါပဲအဲဘာလို့မလဲဆို level ထဲမှာရှိတယ် level ထဲမှာကျွန်တော်အလင်းမှောင်လေးကိုနည်းနည်းလေးပြန်ပြင်မယ်အဓိကဟိုကျွန်တော်ကမိုးမှောင်တာမိုးကြရဆိုမိုးကမှောင်အောင်မယ်လေအဲ့ဒီကျွန်တော်စိတ်ကြိုင်လိုက်ပြင်မယ်နော်ဒီမှာကျွန်တော်သုံးရထားနောက်ခံအဖြူဖြစ်သွားတော့မိုးကအရင်မထင်ဘူးဖြစ်သွားတယ်ဒီလေယာဉ် level မှာပြင်ကြည့်ဦးမယ်နော်ရှာလာမသိကျွန်တော်ဒါဆိုရင်ဒီမိုးကြတဲ့ဘက်ကရသွားပြီနော်အဲ့ပြီးကျွန်တော်ဒီအလင်းဖောင်လေးနည်းနည်းချိန်မယ်နော်ဘယ်ရသွားမလဲဆို image adjustment နေရာမှာ level အဲ့ဒီနေရာမှာကျွန်တော်ဒီ RGB เนาะဒီက channel က RGB ပြထားမယ်ထားပြီးနည်းနည်းလေးချိန်နေနော်အဓိကကျွန်တော်ကဒီမိုးအုံတာဆိုတော့မှောင်စေချင်တာလေဟုတ်ပြီလောက်ရမယ်ကျွန်တော်အများကြီးတော့ပြင်ကြမလို့တော့အောင်ပြီးကျွန်တော် motion blur လေးပဲနည်းနည်းလေးထပ်ပြီးထည့်ကြည့်လိုက်မယ်filter blur နေပြီးတော့ motion blur အဲဒီမှာကျွန်တော်ကဒီ distance value တွေနည်းနည်းထပ်ပြောင်းကြည့်မယ်နော်ရပါပြီအဲ့ဒါဆိုရင်ကျွန်တော်ရင်းပြင်ဖို့တော့မလိုတော့ဘူးဒါဆိုရင်ကျွန်တော် effect ကပေါ်သွားပါပြီ
ဟုတ်ရပါတယ်နော် effect တွေကြီးတဲ့ထက်ပြင်နေကျွန်တော်မလှမှလည်းဆိုပါသေးတယ်နော်မှောင်နေရလေးပြင်အရင်နင်းတော့မှဆိုလေမှောင်နေဟာလေးပဲထည့်ချင်တာမလို့ပါဟုတ်ပြီအဲ့ဆိုရပါပြီနော်အဲ့တော့ကျွန်တော်သင်ခန်းစာနဲ့ပတ်သက်ပြီးမရှင်းလင်းတာရှိရင်ကျွန်တော်ဒီ info deck ကုမ္ပဏီ page မှာလာပြီးမေးလို့ရပါတယ်နော်ဖုန်းဆက်လို့လည်းရပါတယ်ခင်ဗျဟုတ်အဲ့ဒါဆိုရင်ကျေးဇူးတင်ပါတယ်ကျွန်တော်နောက်သင်ခန်းစာမှာပြန်တွေ့ပါမယ်နော်ကျွန်တော်ဒီဟာနဲ့လိုအပ်တဲ့ PSD file တွေဒီ double file တွေအကုန်လုံးထည့်ပေးလိုက်ပါမယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျအဆုံးထိကြည့်ပြီးရတဲ့အတွက်